ดูเรื่องมาบ้านเราเลยจ้ะเนาะอายุเราครับเนี่ยดูเรื่องบ้านเราปุ๊บเยอะมาบ้านที่ดาลีอยู่ชีวิตเราเลยดูเรื่องเดียวจำมาบ้านเมนูว่าเราขยี้ถ้วยขยี้ถ้วยตัวไอ้คือตัวไหนเลยเนี่ยขยี้ถ้วยตัวอะไรจ้ะเนาะจ้าจ้าว่าเราตัวกายเนี่ยบลูมาถั่วลาลูไม่เอาเลยแต่ไงจริงๆมาบ้านเราวันนี้เราเลยป่าวอายุเราดูเรื่องมาดูเนี่ยอยากดูเลยป่าวอะไรเนี่ยเมนูป่าวอะไรเนาะก้องตัวบอกว่าเมนู มาบ้าเราไม่เบียวกูได้ไหมเลยดีเบียวมาเบียวสุดละก็ตัวรู้มาปลาเราไม่เบียวหรอวะตัวรู้ปลาเราสิจันนาที่เบียวเร็วตัวรู้กูเซ่สิจันนาวะตอนนี้ปลาเราไม่เบียวหรอวะปมมันก็เราจันนารู้ว่าจันนารู้อลูเนอร์เราพิจารณาไม่เอาอะไรได้ไหมที่เราไม่ที่ดีกูที่เลี้ยวรู้ว่าเราบริบทยอมเลยพงศ์ยุสังกัดอารุอาสตูรีดาจุยอารุที่เราไม่รู้ในแบบพิจารณาที่เราอลูไม่รู้จันนารู้มาเล่าฟูดีบ้าขึ้นมาครับจันนารู้เช่นยังมาบัดดี้เลสังปีเรดัวท่าเซนาเวลาที่เราเน
ျွန်တော်မကြည့်ရသေးတာပါ။ကျေးဇူးတော်ပါ။အလုံးကျွန်တော်လူတန်းတာ300အလုံးဆိုလို့ရှိရင်30ဝန်းကျင်လောက်ရှိပါတယ်ခင်ဗျာ။နေရာတွေကတော့ဒီတောင်ကလာအဲတန်ရှင်ဝန်ထမ်းတွေရဲ့မြောက်တကုံတန်ရှင်ဝန်ထမ်းတွေရဲ့နောက်တစ်ခါမြောက်တကုံက INDS Care Center ရဲ့ပါ။ဟုတ်။တန်ရှင်ဝန်ထမ်းတွေကထားပြီးရှိပြတာလေးပေါ့နော်။ဒါတို့တော်များမလူကြတာများတယ်ပေါ့နော်။ဟုတ်ဒါကျွန်တော်တို့ဒါဟိုပေါ့အမတ်တမဲ့ဖြစ်နေတဲ့ကိစ္စပေါ့နော်။အမိုက်တွေလည်းအမတ်တမဲပြစ်လိုက်တယ်လို့ပဲအတန်ရှင်းဝန်ထမ်းတွေလည်းကျွန်တော်အမတ်တမဲဖြစ်သွားတယ်အမတ်တမဲဖြစ်ပြီးတော့တတိမထားမိပေါ့နော်တကယ်တော့သူတို့တွေကကျွန်တော်တို့မလုပ်ချင်တဲ့အလုပ်တွေကိုလုပ်နေကြရတာပေါ့နော်ဆိုတော့အဲ့ဒီလူတွေတွေကိုလည်းကျွန်တော်ကပြန်ပြီးတော့ဟိုတစ်ဖက်တစ်လမ်းကနေကိုနိုင်တဲ့ဟာလေးနဲ့ဟိုကိုမွေးနေမှာအမတ်တရားလေးဖြစ်အောင်ဟိုအလူလေးလုပ်တဲ့သဘောပါပဲခင်ဗျာဟုတ်အဲရင်းချက်လာတဲ့အပေါ်မှာအဲ့လိုပေါ့အတိတ်ပဲရှိရှိပဲပြန်တန်းချင်လာတယ်အဲမွေးနေ့ဆိုတာကတကယ်တော့အသက်တစ်နှစ်ကြီးသွားတာလေအသက်တစ်နှစ်ကြီးသွားတဲ့အပေါ်မှာအာဘာတွေမှားနေသေးတယ်ငါဘာတွေတိလာပြီလဲငါဘာတွေမတိသေးဘူးလဲငါဘာတွေပြင်ဖို့လိုသေးလဲနောက်တစ်ခါဒီလိုမွေးနေ့တွေကိုလည်းကျွန်တော်ကအဲ့လိုမျိုးထိထိရောက်လေးပဲဖြတ်တန်းကျင်လာရပေါ့အဲ့လိုမျိုးကိုယ့်ကိုယ်ပြန်ပြီးတော့ဆန်းစစ်ပြီးတော့မှပဲအဲ့ဒီနေ့လူဖြစ်တဲ့အလူကလည်းကိုယ်စိတ်ကူနဲ့ကိုယ်ပဲအဲ့ဒီလိုလေးဖြစ်သွားတာပေါ့